ဒီခွေကမဆိုင်တော့အထူးရသောခွေပါဘာကြောင့်လဲဆိုတော့မဆိုင်နေတချင်းစမဆိုခင်အဆိုတော်မလုပ်ခင်တည်းကငါသာအဆိုတော်ဖြစ်ခင်ငါဘဝမှာတချင်းခွေ၄ခွေလောက်တော့ငါအနည်းဆုံးထွက်သွားနေတယ်ဆိုတော့စိတ်မဆိုင်နေရှိဘူးရယ်အဲ့တော့မဆိုင်နေအဖေကိုပြောဘူးရယ်တမီးအဲ့လိုမျိုးရှိဘူးရယ်ပေါ့နော်အဖေကပြောတမီးရယ်မလုပ်ပါနဲ့ပပားတော့ခွက်ဆွဲပြီးတောင်းစားနေအောင်မဆိုင်နေပြောဘူးရယ်အဲ့တော့အခုချိန်အခုမဆိုင်နေအခွေ၄ခွေထွက်လာပြီးတော့ခွက်ဆွဲတော့မတောင်းစားဘူးပြောဒီနေ့ကမစ္စနီခွေစာလင်းသင်းရှင်းနေပေါ်တော့ဒါမှမစ္စနီကစာလင်းသင်းမောင်နှမရောမစ္စနီတငယ်တွေပျော်စရာတွေအတွက် pre listening party ဆိုပြီးတော့ဒီမစ္စနီရဲ့မစ္စနီတငယ်တွေပေါင်းဝင်တိုင်းစိုက်လေးမှာပဲပါတီလေးလုပ်လိုက်တာပါဟုတ်ကဲ့ချင်းစုပေါင်း16ပုံပါတယ်16ပုံများတယ်ပေါ့နော်အဲဒီထဲမှာ featuring က Map Future သင်းရဲ့နီနီခင်စော်ရဲ့နောက်မြေ Jewel ရဲ့ Sophia Everest ရဲ့အမရာဖုံးရဲ့ဝိုင်းလေးရဲ့ပေါ့နော်ဟုတ်6ယောက်ပါပါရဲ့ main ကလေးတွေပဲပါတယ်နောက်ပြီးတော့အထူးခြားအနေနဲ့ဒီမစ္စနီရဲ့ပြိတ္တနဲ့ပေါင်းဆိုတာချင်းတပုတ်ပါရဲ့နောက်ပြီးတော့အထူးခြားအနေနဲ့မစ္စနီရဲ့ဒီ Thai Artist Stamp ဆိုတာပေါ့မှာရိုးရမှာရဲနေမယ်ကြည့်သူနဲ့တူ Juice ရဲ့ project မစ္စနီပေါင်းလုပ်ထားရဲ့ bonus track နေနဲ့ပါရဲ့ပေါ့နော်အဲ့တချင်းတပုတ်ကလည်းကျန်တဲ့ချင်းတွေအကုန်လုံးကမစ္စနီကိုယ်တိုင်ရေးထားရဲ့အဲ့တချင်းတပုတ်ကအတူတူဟိုစုပေါင်းစပေါင်းရေးထားပါပေါ့အဲ့တချင်းအကုန်လုံးကတော့မစ္စနီရေးထားတဲ့ချင်းတွေပါပဲဘာလို့မစ္စနီကလောဘကြီးရဲ့မစ္စနီကလုံရင်မစ္စနီကတဆုံလို့ပါမစ္စနီကဒါတော့ထည့်ကျင်တာဖြုတ်ထားတာအများကြီး16လောက်ထည့်ကျင်တာကိုရလည်းမဆန့်တော့ဘူးနောက်ပြီးတော့ချွတ်ချင်းညာနဲ့ depression အရင်ဆန့်လို့မစ္စနီဖြုတ်ထားပါတော့ဟိုမစ္စနီကိုကြောက်မစ္စနီငငယ်လေးရပေါ့ဘလို့လဲဆိုတော့မစ္စနီငငယ်ရတချင်းရဝါနာပါတယ်မစ္စနီရဝါနာတော့တချင်းရအဲ့မစ္စနီအားနဲ့တချင်းမရနေရအဲ့မစ္စနီမှာတချင်းအများကြီးပဲရှိတယ်အဲ့တော့အကုန်ထည့်ကျင်တယ်အခွေကနှစ်နှစ်နေမှတစ်ခါတော့ထွက်တာပါအဲ့တော့ထွက်မှတော့နည်းနည်းလေးပဲဘာလို့မှလဲမစ္စနီအများကြီးချွတ်ချင်အဆုံးမဲမှာဆုံးမဲအသေးကိုရရလဲပါတတိကဲဆိုလဲ motivation ဆန်တယ်အလုံးက strong ဖြစ်တယ်ငါအတိတ်ကိုခင်းဆိုင်တော့ငါအနာကတော့ငါချီတက်မယ်စစ်သားရလို့ချီတက်မယ်အဲ့လိုပုံစံမျိုးသွားဟာပါအဲ့တော့အဲ့ဒီမှာဈေးပန်းဆိုချင်းပါအဲ့ဒါဈေးပန်းနေလျှောက်ခင်းနေအကြောင်းဆိုတာအဲ့ဒါအကြောင်းလည်းရှည်ရရကွာမစိုင်တငယ်ချင်းတွေကို live ကြည့်ရေးလာတဲ့တချင်အကြောင်းအဲ့လိုမျိုးအများကြီးပါပါတယ်အဲ့တော့ဟိုဒီခွေမစိုင်ရန်စစ်ကျင်တဲ့အရင်ခွေထပ်ပေါ့နော်အဲ့လိုဘယ်လိုပုံစံမျိုးသာပြောရခက်တယ်ပုံစံမျိုးစုံမှာအတုံးဆုံးလို့ပဲဒီခွေကဟုတ် promotion ကရန်ကုန်မြို့မှာဆိုရင် Junction Square မှာ September 22ရက်နေ့ညနေ 3:00 ပေါ့မန္တလေးမှာဆိုရင် September 22ရက်နေ့မင်္ဂလာမန္တလေး Ocean မှာညနေ 4:00 ပေါ့နော်ဟုတ်ကဲ့အဲ့မှာလောက်အောင်ပါဖြစ်ပါတယ်ကျေးဇူးပါဒီခွေကိုအားပေးမဲ့ပရိသတ်တွေအားလုံးကိုမစ္စနီကကြိုပြီးတော့ကျေးဇူးတင်ပါတယ်ဟိုဒီခွေကိုအခွေကြီးကိုဝယ်ပြီးအားပေးမဲ့ streaming ရမယ်နားထောင်မှုနော်ဘလို့ဝယ်နားထောင်တာမစ္စနီကိုဖြစ်တည်စေခဲ့10နှစ်ရှိပြီမစ္စနီချင်းဆိုတာအဲ့တော့ဒီ10နှစ်အတွင်းမှာမစ္စနီဆိုတာပရိသတ်တွေမရှိခဲ့ဘူးကမစ္စနီ10နှစ်တိမရက်တည်နာဘူး၄ခွေအထိလည်းမစ္စနီမထွက်နာဘူးဒါပရိသတ်တွေပေးရဲ့အင်အားကြောင့်မစ္စနီတတိရှိရာဒီ media ပေးအင်အားရောတငယ်ချင်းတွေပေးအင်အားရောမိသားစုပေးအင်အားကြောင့်တတိရှိရာအဲ့တော့မစ္စနီဆိုတာပရိသတ်တော့ဖြစ်တည်နေရပရိသတ်ကြောင့်ဖြစ်တည်နေရအဲ့တော့အားပေးပါဒီခွေကမစ္စနီအရင်စူးစမ်းဟာပါတယ်ဟိုကောင်းလားမကောင်းလားမသိတာပြိတ္တအဆုံးဖြတ်ပါပဲဒါမှမဟုတ်စင်နာပြေဝထားဟာရယ်မစင်လုံးဝချင်းမထည့်ဟာဘူးအပြေဝကြိုးစားဟာရယ်အဲ့တော့လေပြိတ္တတွေစီကတုံ့ပြန်မှုကောင်းလိမ့်မယ်လို့မစင်ညှို့နေပါတယ်ပြိတ္တတွေလည်းအမြဲတမ်းမှန်သာပြီးတော့တတိကလေးဖြစ်နိုင်ပါလို့စတောင်းမိပါတယ်ဟုတ်